အလုံးမမင်္ဂလာပါ။ Indian Education မှာယနေ့သင်ကြားမယ့်သင်ကြားရေးလမ်းစဉ်ကတော့ G1 သင်ယူအခန်း30ရဲ့ Lesson 2ပဲဖြစ်ပါတယ်။ဆရာတို့ပုံစံနံပါတ်1ကိုဆက်လက်လေ့လာလိုက်ရအောင်ပါ။ပုံစံနံပါတ်1မှာရေတွက်၍မှန်သောကိန်းကိုဝိုင်းပါလို့ပြောထားပါတယ်။ပေးထားသောပုံတွေကိုရေတွက်ကြည့်ပါမယ်။ရေတွက်၍မှန်ကန်သောကိန်းကိုဝိုင်းပြရမှာပဲဖြစ်ပါတယ်။ပုံတင့်မှာဆိုရင်ရေတွက်လေးရေတွက်ကြည့်ပါမယ်။1 2 3 4 5 6 8 9 10 11 12 13ပါအရေးအတွက်ဒီ73မှာထို့ကြောင့်ဆရာတို့ကမှန်ကန်သောကိန်းကိုဝိုင်းမှာဆိုရင်73ကိုဝိုင်းပြရမှာပဲဖြစ်ပါတယ်။နောက်ထပ်တစ်ပုံဒီမှာဆိုဆရာတို့အုတ်ထုတ်လေးတွေပေးထားပါတယ်။အရေးအတွက်ကိုရေးအတွက်ကြည့်ပါမယ်။တလုံး၊နှလုံး၊သုံးလုံး၊လေးလုံး၊ငါးလုံး၊ခြောက်လုံး၊ခုနှစ်လုံး၊ရှစ်လုံး၊ကိုးလုံး၊ဆယ်လုံး၊၁၁၊၁၂၊၁၃၊၁၄၊၁၅ပါ။အရေးအတွက်ဒီ15ပါ။ထို့ကြောင့်မှန်ကန်သောကိန်းကိုဝိုင်းမှာဆိုရင်15ကိုဝိုင်းပြရမှာပဲဖြစ်ပါတယ်။နောက်ထပ်တစ်ပုံရေးအတွက်လေးရေးအတွက်ကြည့်ပါမယ်။1 2 3 4 5 6 9 10 11 12 13 14 15 16 19 18 19အရေးအတွက်ဒီ19ပါထို့ကြောင့်မှန်သောကိန်းကိုဝိုင်းမှာဆိုရင်19ကိုဝိုင်းပြရမှာပဲဖြစ်ပါတယ်နောက်ထပ်တစ်ပုံရေးအတွက်ကြည့်ပါမယ်1 2 3 4 5 6 9 10 11 12 13 14 15 16 19အရေးအတွက်ဒီ19မှာထို့ကြောင့်မှန်သောကိန်းကိုဝိုင်းမှာဆိုရင်19ကိုဝိုင်းပြရမှာပဲဖြစ်ပါတယ်နောက်ထပ်တစ်ပုံဆရာတို့ရေးအတွက်ကြည့်ပါမယ်1 2 3 4 5 6 9 10 11 12 13အရေးအတွက်ဒီ17ပါထို့ကြောင့်မှန်သောကိန်းကိုဝိုင်းမှာဆိုရင်17ကိုဝိုင်းပြရမှာပဲဖြစ်ပါတယ်ဒီနေ့သင်ကြားပေးခဲ့တဲ့ပုံစံနံပါတ်1ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ